Hello, Megamilawa, ECC Online Computer Training Center ကနေပြီးတော့ပြန်လည်ကြိုဆိုပါရရှင်။ဒီနေ့မှာတော့ Excel Mastery Course မှာဟိုနေ့တုန်းက intro အနေနဲ့ဝင်ထားတဲ့ course online အကြောင်းထဲကမှ chapter 1ကိုအသေးစိတ်သင်ပြပေးသွားမှာပါရှင်။ .1 မှာ what is Microsoft Excel Microsoft Excel ဆိုတာကဘာလဲဆိုတဲ့အကြောင်းကနေစပြီးတော့သင်ကြားပေးသွားမှာပါ Microsoft Excel ဆိုတာကဘာလဲဆိုလို့ရှိရင်တော့ spreadsheet တစ်ခုဖြစ်ပါတယ်အဲ့ဒါက Microsoft Office ကနေတည်ထွင်လိုက်တဲ့ application ထဲက program တစ်ခု spreadsheet program တစ်ခု spreadsheet ဆိုတာကတော့တွက်ချက်လို့ပေါင်းနှုန်းမြောက်စားတွက်ချက်လို့ရတဲ့ program တစ်ခုဖြစ်ပါတယ် Excel ကို typically use အဓိကအဖြစ် data တွေကို organize စုစည်းဖို့ရအတွက်ရဲ့ financial analysis ငွေရေးကြေးတွေကိုစစ်တဲ့လုပ်ငန်းတွေလုပ်ဆောင်တဲ့အခါမှာ Excel ကိုအဓိကအဖြစ်အသုံးပြုကြတာဖြစ်ပါတယ် It is used across အဲ့ဒီ Excel ကိုဘယ်နေရာတွေမှာအသုံးပြုတယ်လဲဆိုလို့ရှိရင်တော့ business function တွေမှာနောက်တစ်ခုက company အသေး company သေးတဲ့ company ကနေစပြီးတော့ company အကြီးတွေအထိဒီ Excel Microsoft Excel ဆိုတဲ့ application ကိုအသုံးပြုကြတာဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ import Excel က personal use အတွက်ဘယ်လောက်ထိအရေးကြီးတယ်လဲဆိုတော့သူက family based planning for weekly ကိုရဲ့တပတ်စာ family based ကိုရဲ့မိသားစုထဲမှာအချိန်စီရားတွေချတဲ့အခါမှာဒါမှမဟုတ်လို့ရှိရင်တလစာဒါမှမဟုတ်ရင်ဒီနှစ်အတွင်းမှာ budget ဘယ်လောက်ထိသုံးမလဲဆိုတဲ့ကိုရဲ့yearly calendar တွေကိုလုပ်တဲ့အခါမှာလည်း Excel ကိုအသုံးပြုတယ်နောက်တစ်ခုက bill payments ကိုရဲ့ bill pay ချေမှုတွေကို managing လုပ်တဲ့အခါမှာလည်း Excel တွေကိုအသုံးပြုလို့ရတယ်နောက်တစ်ခုက favorite sport team game ကိုစိတ်ကြိုက်တဲ့ကိုနှစ်သက်တဲ့ game တွေပဲနေ့ရက်မှာဘယ်လိုမျိုးကစားမလဲဆိုတဲ့အချိန်စရာလေးတွေကိုလည်းဆွဲတဲ့အခါမှာလည်း Excel ကိုအသုံးပြုလို့ရတယ်နောက်တစ်ခုကအဲ့ဒီ Excel က large amounts of data များပြားလှတဲ့ data တွေကို simplify ခွဲခြားပြီးတယ် organize စုစည်းပြီးတယ်ပြီးတော့အဲ့ဒီများပြားလှတဲ့ data တွေထဲမှာကိုကြိုက်နှစ်တဲ့ data တစ်ခုတည်းကိုလည်း search ရှာလို့ရတယ် filter စစ်လို့ရတယ်နောက်တစ်ခုက compile အဲ့ဒီဟာတွေအားလုံးကိုလွယ်ကူနဲ့ Excel ကလုပ်ပြီးနိုင်ပါတယ်နောက်တစ်ခုကဒီနေ့မှာတော့ Excel ရဲ့ spreadsheet ကိုသိစိတ်သွားမှာဖြစ်ပါတယ်ပထမဆုံး Excel ကိုဘယ်လိုဝင်မှာလဲဆိုလို့ရှိရင်တော့ဒီ desktop ပေါ်မှာ Excel မရှိဘူးဆိုလို့ရှိရင် all program ကိုသွားပါမယ် all program ကနေပြီးတော့ဒီလိုမျိုးလဲရှာလို့ရတယ်ဒီနားလေးကဒီလိုမျိုးမရှာချင်ဘူး scroll bar နဲ့မရှာချင်ဘူးဆိုလို့ရှိရင်ဒီအောက်မှာ type here to search ဆိုတဲ့နေရာလေးမှာExcel EXCEL ဆိုပြီးတော့ရိုက်ရင်ဒီလိုလေးပေါ်လာပါမယ်အဲ့ဒီဟာကိုဖွင့်ပါပါ Excel ဆိုတဲ့ဟာလေး spreadsheet လေး workbook တစ်ခုဖွင့်ပါတယ်အဲ့ဒီ workbook ထဲမှာဘာတွေပါမလဲဆိုလို့ရှိရင်ခုနကတော့ဖွင့်လိုက်တဲ့အခါမှာဒီလိုမျိုးလေးပေါ်လာမှာပါအဲ့မှာဆိုလို့ရှိရင် home ပါမယ် new ပါမယ် open ပါမယ် info ပါမယ် save ပါမယ် save as to be PDF ပါမယ် print ပါမယ် share ပါမယ် export ပါမယ် close ပါမယ်အဲ့ဒီထဲမှာကိုကအသစ်ထွင်မှာဖြစ်တဲ့အတွက်ကြောင့်မလို့ new blank workbook ဆိုတဲ့ဟာကိုရွေးပြရမှာပါ Okay ဒီနားလေးမှာစပြီးတော့ဒီ Excel book 1 Excel ဆိုတဲ့ဟာ file name လေးပေါ်လာပါပြီဒီနားလေးမှာ book 1 Microsoft Excel ဖြစ်တဲ့အတွက် Excel လို့ပေါ်တယ်တကယ်လို့များ Word ဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ဒီနားလေးမှာ Word လို့ပေါ်မှာပေါ့နော်အဲ့တော့ဒီနားလေးမှာ book 1ဆိုတဲ့ဟာကတော့ file ရဲ့ name ဒီစာအုပ်တအုပ်ရဲ့ name ပေါ့နော်ဒါကစာအုပ် workbook လို့လည်းခေါ်တယ် file လို့လည်းခေါ်တယ် workbook ရဲ့ name ဒီဟာလေးကိုနာမည်ပြောင်းချင်တယ်ဆိုလို့ရှိရင်တော့ဒီနားလေးက file အောက်က save as လို့တဲ့အခါမှာပြန်ပြီးမှပြောင်းလို့ရပါတယ်ဒီဟာအပေါ်ဆုံးကဒီဟာလေးကိုဘာလို့ခေါ်တယ်လဲဆိုလို့ရှိရင်တော့file name ပေါ့နော် file name Microsoft Excel ထဲက book 1ရဲ့ file name workbook တစ်ခုပေါ့နော်နောက်တစ်ခုကဘာလဲဆိုရင်ဒီအပေါ်ဆုံးနားလေးကဒီဟာလေးက save control s နဲ့အတူတူပဲနောက်တစ်ခုကဒါကredo undo နောက်တစ်ခုကဒါက redo ပေါ့နော်အဲ့ဒီဟာတွေအားလုံးကိုဘာလို့ပြောတယ်လဲဆိုလင်းမြန်ဒီနားလေးက file ကနေပြီးတော့ save ဆိုတာနှိပ်ဆရာမလို့ပဲနဲ့ဒီနားလေးကဟာကိုတစ်ချက်လေးနှိပ်လိုက်တာနဲ့တင်လိုက်တယ်ဆိုတော့ quick access toolbar လို့ခေါ်ပါတယ်ဒီအပေါ်ဆုံးကဟာကို quick access toolbar လို့ခေါ်တယ်တကယ်လို့များဒီ quick access toolbar ကဒီနားလေးမှာ right click လေးနှိပ်ပေးလိုက်ရင်ဒီနားလေးမှာ show quick access toolbar below the ribbon ဆိုတဲ့
ဟာလည်းနေဒီအောက်နာလေးမှာပေါ်လာတယ်တကယ်လို့ဒီအောက်မှာပေါ်တဲ့ quick access toolbar ကိုမကြိုက်ဘူးဆိုလို့ရှိရင်တော့ right click လေးပြန်နှိပ်ပြီးတော့ show quick access toolbar above the ribbon ရဲ့အပေါ်မှာပြန်ပြမယ်ဆိုတဲ့ဟာလေးကို click နှိပ်ရင်ရပါပြီဒါကိုတော့ quick access toolbar လို့ခေါ်တယ်နောက်တစ်ခုက file home insert page layout formula data review view developer help acrobat ဒီဟာတွေအားလုံးကိုဘာလို့ခေါ်တယ်လဲဆိုရင်တော့ tab လို့ခေါ်ပါတယ် home tab insert tab နောက်ခါကျရင်သင်တန်းတွေမှာဆိုလို့ရှိရင်တော့နောက်ဆက်လက်ပြီးတော့သင်ကြားမယ်သင်တန်းတွေမှာ home tab ကိုတွားပါ insert tab ကိုတွားပါလို့ပြောတဲ့အခါမှာသိအောင်မှတ်ထားပြကြပါဒါကိုတော့ home tab လို့ခေါ်ပါတယ်အဲ့ဒီ home tab ထဲမှာဆိုလို့ရှိရင်တော့ clipboard group လေးတွေရှိတယ်ဒီနောက်လေးမှာ clipboard group ပေါ့နော် clipboard group မှာဘာတွေပါမလဲဆိုရင် cut လုပ်မလား copy လုပ်မလား format painter လုပ်မလားဆိုတဲ့ group လေးတွေပါမယ်နောက်တစ်ခုက font group တွေပါမယ် alignment group ပါမယ် number group ပါမယ် style group ပါမယ် cell group ပါမယ် editing group ပါမယ်ဒီဟာတွေအားလုံးကို group လေးတွေပေါ့နော်အဲ့တော့ home tab ရဲ့အောက်မှာ clipboard ဆိုတဲ့ဟာတွေ font alignment ဒီ group လေးတွေပါသလို inside ရဲ့အောက်မှာ table group ပါမယ် illustration group ပါမယ် add-in group ပါမယ် chart group ပါမယ်နောက်တစ်ခါနောက်ဆက်လက်ပြီးတော့သင်ကြားမယ်သင်တန်းတွေမှာသင်ခန်းစာတွေမှာpage layout ထဲက ဘယ် group ကိုသွားပါဆိုပြီးမှပြောတဲ့အခါမှာရှာနိုင်အောင်မှတ်ထားပေးကြပါနောက်တစ်ခုကဘာလဲဆိုရင်ဒီနားလေးကပထမဆုံးအကွက်ဒီနားလေးကပထမဆုံးအကွက်ကဘာလဲဆိုလို့ရှိရင် name box ပေါ့နော်ဒီဟာလေးဒီတစ်ခုလုံးပေါ့နော်ဒီစာအုပ်တစ်အုပ်လုံး workbook တစ်ခုဒီ workbook တစ်ခုမှာဆိုလို့ရှိရင်စာရွက်တွေအများကြီးယူလို့ရတယ်စာအုပ်တစ်အုပ်မှာစာရွက်တစ်ရွက်လှန်ပြီးတော့နောက်တစ်ရွက်သွားလို့ရသလိုနောက်တစ်ရွက်ရှိသလိုဒီ workbook တစ်ခုဒီစာအုပ်တစ်ခုမှာလည်းပဲ10ပေါင်များစွာယူလို့ရတယ်ပေါ့နော်အဲ့ဒီ10ဒါကတော့10နောက်ထပ်စာရွက်တစ်ခုကိုထည့်ယူချင်တယ်ဆိုလို့ရှိရင်တော့ဒီအောက်နာလေးက plus sign လေးကိုနှိပ်ပြီးတော့နောက်ဆက်စာရွက်တစ်ရွက်ကိုလုပ်ပေးလို့ရတယ်အဲ့တော့ဒီနားလေးမှာ plus sign လေးနှိပ်လိုက်မယ်ကိုကြိုက်တဲ့လောက်shit တွေယူလို့ရတယ်ဒီဟာကစာရွက်တစ်ရွက်နဲ့တူတယ်အဲ့တော့ဒီတအုပ်လုံးဒီ file တစ်ခုလုံးဒီ workbook တစ်ခုလုံးကစာအုပ်တစ်အုပ်နဲ့တူပြီးတော့ဒီ81 82 83အဲ့ဒါတွေကဘာနဲ့တူလဲဆိုရင်စာရွက်တစ်ရွက်ချင်းစီတွေတူပါတယ်အဲ့ဒီစာရွက်တစ်ရွက်ချင်းစီကိုလည်းကိုကနာမည်တက်လို့ရတယ်နောက်တစ်ခုက page number တက်လို့ရတယ်ပေါ့နော်အဲ့ဒီတော့81ကအဲ့ဒီ81ထဲကအဲ့ဒီစာရွက်ထဲကပထမအုပ်ဆုံးကွက်အသီးဆုံးဒီအကွက်လေးကိုဘာလို့ခေါ်တယ်လဲဆိုလို့ရှိရင်တော့ cell လို့ခေါ်ရဲ cell cell လို့ခေါ်ရဲပေါ့နော်ဒီနားလေးမှာ b cell ပေါ့နော်ဒီနားလေးဟာကို cell လို့ခေါ်ပါတယ်ဒီအကွက်အသီးဆုံးအကွက်လေးတွေကိုဒီစာမျက်နှာတစ်မျက်နှာလုံးရဲ့အသီးဆုံးအကွက်ကို cell လို့ခေါ်ပါတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်တော့ဒီအပေါ်ဆုံးက A B C D E အဲ့ဒီဟာတွေအားလုံးကို column heading လို့ခေါ်ရဲ downlight heading တွေပေါ့နော် A ရဲ့ column B column C column လို့ပြောပါတယ်နောက်ထပ်ဒီနားလေးက left ဘက်မှာပါတဲ့1 2 3 4အဲ့ဒါကိုတော့ row heading လို့ခေါ်ပါတယ် row 1 row 2ပေါ့နော်အဲ့ဒါတွေကပထမဆုံးဒီ A column ကနေစပြီးတော့ column ဘယ်လောက်ထိရှိတယ်လဲဆိုတာကိုသိချင်တယ်ဆိုလို့ရှိရင်တော့ control ရဲ့ right arrow key လေးရဲ့နှိပ်ပြရမှာမယ်ဘယ်ထိရှိလဲဆိုလို့ရှိရင်တော့ A column A ကနေပြီးတော့ column XFD 16000ကျော်ထိရှိတယ်ပေါ့နော်အဲ့တော့ကိုကအဲ့ column A ကိုပြန်မသွားချင်တယ်ဆိုလို့ရှိရင်တော့ control ရဲ့ left arrow key လေးရဲ့ home လေးရဲ့ပေါ့နော်တွဲပြီးတော့နှိပ်လို့ရပါတယ်နောက်တစ်ခုကဒီ row heading 1ကနေပြီးတော့ဘယ်လောက်ထိရှိတယ်လဲဆိုတာသိချင်တယ်ဆိုလို့ရှိရင်ခုနကအတိုင်းပဲ control ရဲ့ down arrow လေးရဲ့ကိုနှိပ်ပြရပါမယ်အဲ့တော့ဘယ်လောက်ထိရှိတယ်လဲဆိုရင်1048576ထိရှိတယ်ပေါ့နော်အဲဒီ row heading 1ကိုပြန်ပြီးမှသွားချင်တယ်ဆိုလို့ရှိရင်တော့ control ရဲ့ page up arrow လေးရဲ့ပြန်ပြီးမှနှုတ်ပြီးရင်ရပါပြီအဲ့တော့ခုနကပြောထားတဲ့ဒီကစာမျက်နှာတစ်မျက်နှာရဲ့ column က A ကနေပြီးတော့16000ကျော်ရှိတယ်ပေါ့နော် row heading တွေကလည်း1ကနေပြီးတော့အများကြီး300,000ကျော်ထိရှိတယ်ပေါ့နော်အဲ့တော့ဒီနားလေးကဒီလိုမျိုးအကွက်အသေးဆုံးတွေကိုဘာလို့ခေါ်တယ်လဲဆိုလို့ရှိရင် cell လို့ခေါ်ပါတယ်အဲ့ဒီ cell လေးတွေရဲ့နာမည်တွေရှိပါတယ်အဲ့ဒီ cell လေးတွေရဲ့ဒီကွက်ကိုရွေးချယ်လိုက်တဲ့ cell တစ်ကွက်ရဲ့နာမည်လေးတွေကိုသိချင်တယ်ဆိုလို့ရှိရင်ဘယ်ထဲမှာရှိတယ်လဲဆိုတော့ဒီနားလေးမှာခုနကပြောတဲ့ name box ပေါ့နော်ဒီ name box အောက်မှာရှိပါတယ်ဒါ cell name box ပေါ့နော်ခု select မှတ်လိုက်တဲ့ဟာကဘာလဲဆိုရင် D4 ဆိုတဲ့ cell name box ရှိမယ်နောက်တစ်ခုကဒါကတော့ဗာလဲဆိုရင် H3 ဆိုတဲ့ cell name box ပေါ့နော်ဒီအကွက်လေးကို cell ဒီရဲ့ name box လို့ခေါ်ပါတယ်နောက်တစ်ခုကဒီနားလေးမှာ fx က insert function ပေါ့နော် function တွေကိုသွင်းတာ
အဲ့ဒီ insert function ရဲ့ဘေးနားလေးမှာဘာတွေပါတယ်လဲဆိုရင်ဒီအကွက်ပေါ့နော်ဒီအကွက်ကိုဘာလို့ခေါ်တယ်လဲဆိုတော့ formula bar လို့ခေါ်ပါတယ်ကိုဒီနားလေးမှာပေါင်းနှုတ်မြောက်စားတွေတွက်ချက်လိုက်တဲ့ဟာတွေအားလုံးကပုံတင်လေးတွေအားလုံးကဒီ formula bar မှာပေါ်မှာပေါ့နော်ဒါတွေအားလုံးဒီဟာက formula bar လို့ခေါ်တယ်အဲ့တော့ဒီနားလေးမှာပထမဆုံးပြောပြလိုက်တဲ့ဒီ workbook တစ်ခုဒီဆောက်တော့အုပ်လုံးရဲ့ပထမဆုံးစာမျက်နှာ8 1ပေါ့နော်8 1အဲ့ဒီ8 1ထဲမှာပါတယ်ပထမဆုံးပြောပြလိုက်တာပါလဲဆိုရင်အပေါ်ဆုံးက quick access toolbar လို့ခေါ်တယ်နောက်တစ်ခုကဒီဟာလေးတွေကို tab လို့ခေါ်တယ် tab တစ်ခုချင်းစီမှာ group တွေအများကြီးရှိပါတယ်နောက်တစ်ဒီအကွက်သေးသေးလေးကိုတော့ cell name box လို့ခေါ်တယ်ကိုရွေးချယ်လိုက်တဲ့ဒီကွက်အသေးဆုံးရဲ့နာမည် cell name box လေးတွေပါတယ်နောက်တစ်ခုကဒီက fx ရဲ့ဘေးနားလေးကဒီဟာလေးကိုတော့ formula bar လို့ခေါ်ပါတယ်နောက်တစ်ခုကဒီဟာ A B C D တွေကိုတော့ column heading ပေါ့နော် column heading တွေလို့ပြောမယ်ဒီဟာတွေကိုတော့ row heading လို့ပြောမှာပေါ့နော်အဲ့တော့ column heading A B C D တို့ row heading 1 2 3 4တို့အဲ့ဒါတွေကိုဖျောက်ချင်တယ်ဆိုလို့ရှင်ဘယ်ကိုသွားမလဲဆိုရင် view tab ထဲကိုသွားပါမယ် view tab ထဲကနေပြီးတော့ဒီနားလေးမှာgrid line တော့ဆို heading ပေါ့နော်ဒါ heading A B C D ဆို1 2 3စတဲ့ heading တွေကိုဖျောက်ချင်တယ်ဆိုလို့ရှင်တော့ဒီ heading လေးကိုဖြုတ်လိုက်ပါမယ်အဲ့ဆိုလို့တော့ခုနကတော့ column heading ABCD row heading 1 2 3ဆိုတဲ့ဟာမရှိတော့ဘူးတကယ်လို့များကိုကပြန်ပြီးမှပေါ်စီချင်တယ်ဆိုလို့ရှိရင်တော့ view tab ထဲကနေပြီးတော့ heading ဆိုတဲ့ဟာလေးကိုပြန်ပြီးတော့အမှန်ချစ်ပေးလိုက်ပါအဲ့ဆိုရင်ပေါ်လာပါပြီနောက်တစ်ခုကဒီ formula bar လေးကပျောက်နေတယ်ပေါ့နော်ကိုရဲ့ရှစ်ကွန်ပျူတာမှာမဟုတ်ဘဲနဲ့တခြားတယောက်ရဲ့ကွန်ပျူတာမှာဒီ formula bar လေးကပျောက်နေတယ်ဆိုတဲ့ပြဿနာတခုခုဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ဘယ်တဲ့ကိုသွားမှလဲဆိုရင် view tab ထဲကနေပြီးတော့ formula bar show group ထဲက formula bar ဆိုတဲ့ဟာကိုဆက်လက်လေးမှတ်ပေးပါမယ်အဲဆိုတော့ပြန်ပြီးမှပေါ်လာပါပြီနောက်တစ်ခုက print ထုတ်တဲ့အခါမှာကူကဇရာဆွဲလိုက်တဲ့ကူဆွဲလိုက်တဲ့ဇရာတွေမှာဒီလိုမျိုး line လေးတွေဒီလိုမျိုး line လေးတွေပေါ်စီချင်တယ်ဆိုလို့ရှိရင်တော့ဒီဟာ grid line ပေါ့နော် grid line လေးတွေကိုအမှန်ချစ်ဖြုတ်ကြည့်လိုက်မယ်အဲ့ဆိုတော့ဒီနားလေးမှာ main လေးတွေမပေါ်တော့ဘူးเนาะအဲ့တော့အဲ့လိုမျိုးပြဿနာတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့ view tab ထဲကိုတွားပြီးတော့ show group ထဲက grid line လေးကိုပြန်ပြီးတော့ select မှတ်ရမှာပါဆိုတော့ဒီနေ့မှာအခြေခံအဖြစ်တည်ထိုက်တဲ့ဘာတွေလဲဆိုလို့ရှိရင်တော့workbook တစ်ခု Excel တစ်ခုရဲ့စာအုပ်တအုပ်ရဲ့ပထမဆုံးစာမျက်နှာမှာဒုတိယစာမျက်နှာအဲ့လိုမျိုးမှာပါမဲ့feature လေးတွေပေါ့နော်နောက်တစ်ခုကပါလဲဆိုရင်ရှစ် 1ကိုက view ကြည့်ချင်တဲ့အခါမှာဒီအောက်နားလေးမှာ zoom ဆွဲလို့ရတယ်ပေါ့နော်ဒီနားလေးမှာ minus zoom ကတော့ zoom out ဖြစ်ပြီးတော့ plus zoom ကတော့ zoom in ပေါ့နော်အဲ့တော့ဒီနားလေးက minus လေးကိုနှိပ်တဲ့အခါမှာ zoom သေးသွားမှာပေါ့နော်သေးသွားမယ်ဒီနားလေး plus ကိုနှိပ်တဲ့အခါမှာတော့အကွက်လေးတွေကကြီးသွားမယ်ပေါ့နော်နောက်တစ်ခုကကိုကprint ထုတ်တဲ့အခါမှာပေါ့နော်ကိုကစာရေးလိုက်တယ်ဒီလိုမျိုးစာရေးလိုက်တယ်ကို A4 size အနေနဲ့ထုတ်လိုက်တယ်ဆိုလို့ရှိရင်ကိုစာရွက်ကြော်ပြီလားဆိုတဲ့ဟာကိုသိချင်တယ်ပေါ့နော်သိချင်တယ်ဆိုလို့ရှိရင်တော့ဘယ်ထဲဝင်ရမှာလဲဆိုရင်ဒီနားလေးမှာ page layout view ဆိုတဲ့ဟာပေါ့နော်ဒီ view လေးကိုရွေးလိုက်ပါမယ်အဲ့ဆိုရင်တော့သူကဒီရစပြီးတော့ဒီအထိပေါ့နော်ဒီအထိပဲဆက်တယ်ပေါ့နော်အဲ့ဒါကိုပြန်ပြီးတော့ normal view နဲ့ပြန်ပြောင်းချင်တယ်ဆိုလို့ရှိရင်တော့ဒီနားလေးကအကွက်လေးကိုပြန်ပြီးတော့ click နှိပ်လိုက်ပါမယ်အဲ့ဆိုရင်ဒီနားလေးမှာ ruler လေးဒီလိုမျိုးအဆက်လေးနဲ့ပြန်သူကအမှတ်သားပေးတယ်ပေါ့နော်ကိုရေးရမယ့်စာကဒီ J ဆိုတဲ့ column အထိပဲဆက်တယ်ပေါ့နော် print ထုတ်တဲ့အခါမှာဒီ J အထိပဲပေါ်မှာပါဒီ J အနောက်မှာ KLMN အဲ့လိုမျိုး column တွေမှာရေးမိတယ်ဆိုလို့ရှိရင်အဲ့ဒါက print ထုတ်တဲ့အခါမှာမပေါ်ဘူးပေါ့နော်မပေါ်တော့ဘူးအဲ့တော့ကို print ထုတ်ချင်တဲ့အခါမှာဘယ်လောက်ထိဆက်မလဲဆိုတာသိချင်တယ်ဆိုလို့ရှိရင်တော့ page layout view ကနေပြီးတော့ကြည့်လို့ရတယ်ပေါ့နော်အောက်ကိုဆင်းချင်တယ်ဆိုလို့ရှိရင်တော့ဒီနားလေးက scroll bar လေးကနေဆင်းလို့ရတယ်လို့ဘယ်ကနေလဲဆင်းလို့ရတယ်လဲဆိုလို့ရှိရင်တော့ page down ဆိုတဲ့key လေးကိုနှိပ်ရင်လည်းရပါတယ်ကိုရဲ့ keyboard က page down ဆိုတဲ့ဟာလေးကိုနှိပ်ရင်လည်းရပါတယ်ဒါမှမဟုတ်ရှင် mouse scroll ကို down ဆွဲလိုက်မယ်ပေါ့နော်အဲ့လိုလုပ်ရင်လည်းရပါတယ်နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့zoom ဆွဲတဲ့အခါမှာပေါ့နော် zoom ဆွဲတဲ့အခါမှာခုနက zoom in လုပ်တဲ့အခါမှာ plus sign လေးကိုနှိပ်တယ်လို့မျိုးပဲကိုကပါလဲဆိုလို့ရှိရင် control ရဲ့ပြီးတော့ mouse scroll up လေးလုပ်ပေးလိုက်ရင် zoom in နဲ့တူတူပါပဲအဲ့လိုပဲ control ရဲ့ mouse scroll down လုပ်လိုက်ရင်တော့ zoom out နဲ့တူတူပဲပေါ့နော်အဲ့လိုမျိုးလေး shortcut key လေးတွေကိုအသုံးပြုလို့လည်းရပါတယ်ဆိုတော့ဒီဟာတွေကိုကိုက PDF စာအုပ်မှာထပ်ပြီးတော့ကြည့်ချင်တယ်ဆိုလို့ရှိရင်တော့ဒီသင်တန်းရဲ့နောက်ဆုံးပေါ့နော်သင်တန်းပြီးတဲ့အခါမှာ PDF ကိုကိုယ့်ရဲ့ mail မှာပြပြီးမှာပေါ့နော်အဲ့တော့ခုနက chapter 1မှာပါတယ်ဒီနားလေးမှာဘာတွေပါမလဲပြန်ပြီးမှကြည့်အောင် PDF
စာအုပ်ထဲမှာပါတယ်ပါလဲကြည့်ကြအောင်ဒါကိုတော့ quick access toolbar လို့ခေါ်ရဲဒါလေးတွေကိုတော့ tab လို့ခေါ်ရဲဒါကတော့ group လေးတွေပေါ့နော်နောက်တစ်ခုကဒီအကွက်လေးကိုတော့ cell name box လို့ခေါ်ရဲဒီဟာ fx ကနေပြီးတော့ဒီအလျားလိုက်ကိုတော့ formula bar လို့ခေါ်ရဲစာရွက်တရွက်ရဲ့အသေးဆုံးကွက်လေးကိုတော့ cell လို့ခေါ်ရဲနောက်တစ်ခုက view ကိုကြည့်တဲ့အခါမှာကိုယ့်ရဲ့စာရွက်ထဲမှာစာဘယ်လောက်ထိထုတ်လို့ရတယ်လဲဘယ်လောက်ထိ print လုပ်တဲ့အခါမှာဘယ်လောက်ထိပေါ်မလဲဆိုတာကိုကြည့်ချင်တယ်ဆိုလို့ရှိရင် page layout view ကိုသွားမယ်ပေါ့နော် zoom ကတော့ zoom in zoom out လို့တရားရတယ်လို့ shortcut key အနေနဲ့ control ရဲ့ mouse scroll up ရဲ့ mouse scroll down ရဲ့အဲ့ဒါကိုလည်းအသုံးပြုလို့ရတယ်ပေါ့နော်အားလုံးနားလည်မယ်လို့မျှော်လင့်ပါတယ်နားမလည်တာရှိရင်တော့